ကျွန်တော်လက်ဖက်ရည်တီခင်ပေးနေတော့မှအမြဲတမ်းကျင်လာတတ်တဲ့တခင်မကလူပုံလဲမှာကျွန်တော်ကိုယူတည့်ကြည့်ဆွဲတော့တာပဲကျွန်တော်ဟာကိုခိုးဒီအာတာဖီတဲ့ကောင်တွားတွေကဝါနေပြီးပါဇာနန်းတဲ့ကောင်ဆိုပြီးလူမြရှေ့မှာနှိမ့်ချအဆက်ခွဲလိုက်တာကျွန်တော်တကယ်ပဲကြည်ခွဲသွားမိတယ်ကျွန်တော်ဖာမားခဲလို့လဲဆိုတာကိုလည်းစဉ်းစားလို့မရဘူးအဲ့ဒီညကကျွန်တော်ဘဝမှာပထမဆုံးအချိန်ဖြစ်တွားပုံတွေတွေးထွက်တဲ့အထိတွားတိုက်ခဲ့ပေမဲ့ဘာမှပြောင်းလဲမသွားပါဘူးလူမှုပတ်ဝန်းကျင်မှာကျွန်တော်ရဲ့အနှိမ့်ငယ်ဆုံးအဆင့်တန်းကလည်းအဲ့ဒီအတိုင်းပါပဲတခင်မရဲ့မွေးနေ့မှာတော့သူကအယမ်းမှုနေပြီးကားချောင်မောင်းမယ်လို့ဇွတ်လုံနေတယ်ကျွန်တော်လည်းဘာမှမဖြစ်ပါစေနဲ့လို့ဆူတောင်းရင်းမတက်တာပဲပြုံးပြပြီးလိုက်သွားခဲ့ရတယ်။ဒါပေမဲ့နောက်ခဏမှာပဲသူကလေးတယောက်ကိုတိုက်မိသွားပါလိမ့်။လင်မယားနှစ်ယောက်လုံးပြပြတလဲဖြစ်ပြီးရဲခေါ်ဖို့လုပ်နေကြပေမဲ့ကျွန်တော်ကသူတို့ကိုကားထဲဇွတ်ပြန်ထည့်ပြီးအခင်းဖြစ်တဲ့နေရာကနေမောင်းပြေးခဲ့တယ်။နောက်တော့ကားမှာပြေးနေတဲ့သွေးတွေကိုကျွန်တော်ပဲဆေးကြောပေးခဲ့တယ်။ကျွန်တော်လုံးဝမစိုးရင်ဘူး။ဘာလို့လဲဆိုတော့အဲ့ဒီကလေးရဲ့ဇန်နိမ့်မိပါတွေကကလေးနာမည်တော့မှတ်မိချင်းမှမှတ်မိကြမှာ။သူတို့တိုင်လည်းမတိုင်ရဲကြသလိုရဲတွေကလည်းကီးဆိုင်မှာမဟုတ်ဘူးလေ။ကျွန်တော်ဟာဒီလင်မယားကိုဘေးဒုက္ခကြီးကနေကယ်တင်ပေးလိုက်တာလို့ယူဆထားပြီးသူတို့ကျွန်တော်ကိုအရင်ကတည်းကပိုယုံကြည်လာတော့မယ်လို့ယုံကြည်နေတာနောက်နေ့မှာတော့ဇေယျအဖေကကျွန်တော်ကိုချီးကျူးပြီးမင်းဟာငါတို့မိသားစုဝင်တယောက်လိုပါပဲလို့ပြောလာတယ်ဒါပေမဲ့အဲ့ဒီနောက်မှာတော့ဇေယျအကူကဝန်ခံကတိစာတစ်စောင်ကိုထုတ်ပြတယ်အဲ့ဒီစာထဲမှာတကယ်လို့အမှန်တရားတာပေါ်ပေါက်ခဲ့ရင်အဖြစ်အားလုံးဟာကျွန်တော်အပေါ်မှာပဲရှိစေရမယ်ဆိုပြီးရေးထားတာပါကျွန်တော်ကိုအဆုံးရှုံးဆုံးဖြစ်စေခဲ့တာကတော့ကျွန်တော်ရဲ့အဖွားဖြစ်သူကပတ်စံရဖို့အတွက်အဲ့ဒီစာမှာလက်မှတ်ထိုးပေးလိုက်ပြီးဆိုတာပါပဲ